1342ခု नयौ लाबि जो 10 ရက်နေ့ညရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်နော်မန်ကျောင်းကြီးတိုက်အတွင်းရှင်ရင်ချင်းပါသည့်ဇန်လူရေစစ်ချဓမ္မသဘင်၌ဟောကြားအပ်သောခௌတကနိခေသုတ္တနိပပါဠိတော်ခௌတကပါဌပါဠိတော်များ၌လာရှိသောမင်္ဂလာသုတ်တံတရားတော်ခန္တီမင်္ဂလာတရားခန္တီမင်္ဂလာတရားမဟောသိမနာသိမိတရားပိုင်ရှင်ဖြစ်တော်မူသည့်သဗ္ဗညုဘုရားရှင်ကိုရောများအာယုသေးစွာလက်အုပ်ချီမို့ရှိခိုးကြရအောင်ကရုဏာတိတလဟတယံပညာပိသောတဝိဟတမောဟတမံသနရမရလောကကရုံဝန္တသူခတံဂတိဝိမုဒ္ဒံဧတေနာသစ္စာဝေစေနာသူခိတာဟွန်တုသာရဝောကရုဏာတိတလဟရယံမဟာကရုဏာတော်မြတ်အတွေ့တဖြင့်လတ်လာဖွေးလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောပညာပိသောတဝိယတမောဟဓမ္မအရဟတမပညာတိဟူသောစီမိယောင်ဖြင့်အဝိဇ္ဇာတိဟူသောမိုင်းမောင်းကိုပယ်ဖျောက်တော်မူပြီးထသောဝန္ဒရာမရလောကကရုံလူနတ်တို့နှင့်တကားဖြင့်သောတတ္တလောကအလုံးဤညေယုံဥခ္ခယလေးအမြပြုတိုက်သောဆရာတစုဖြစ်တော်မူပါပေထသောခတိဝိမုတ်တံ देव မနုသနိရယနှင့်ပေတဒရိသံလာယံအရှိငါတံသောခတိမှလည်းထူသာကင်းလွတ်တော်မူပြီထသောသုဂတံစကားချောက်ခွန်လူ၌ထွန်းလဲနှခွန်ကိုသာကျူးရှိရာကိုကောင်းစွာမသွေဆိုတော်မူတတ်ပေထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပြတ်သာထင်ထင်သိမြင်ပေတဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကောင်းသောထာတော်များစွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တော်သည်ဝန္ဒေဝန္ဓမတရားဟောတရားနာပေးရန်ကြွား၍ချမ်းသာစေခြင်းသုမောတောင်းလျက်အုတ်ခေါင်းညွတ်ကျွလဲအုံမို့၍ရှိခိုးကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာဝေစေနာဤသို့နှုတ်သံဖော်ထုတ်ပြန်၍အောင်မန်သူသစ္စာစကားကိုပြောဆိုရလေသောကြောင့်ဗာရဝတရားချစ်ခင်စေကောင်းဝင်ရကုန်သောသူတော်စင်ပရိသတ်ပေါင်းတို့သည်ဒုခိတာဘိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းတည်းနေဒုက္ခစာဆင်းရဲခတ်သိမ့်မှလည်းကင်းကျင်းကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းတည်းနိဗ္ဗာန်စာပြီးယံခသိမ့်မှလည်းကင်းငြိမ်းကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းတည်းအသောကာသမညှို့မမိန်တကူရှိန်၍ဆိုရင်မနှောင်ကြောက်ကြပူဆွေးကိုကျွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းတည်းပသနာတရားတိုက်တူဖို့အထူးပြောထူးရှင်အထူးပင်ကြည်လင်ကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းတည်းအတူယခုစွာသောသစ္စာစကားနှင့်ပုလို့အပ်တဲ့မေတ္တာအရှိန်အဝါကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူကြပါစေကောင်းတည်းမင်္ဂလာရှိသောကုသိုလ်ကောင်းမှုပြုစုကြတဲ့တရားဓမ္မပေါင်းသူတော်ကောင်းတို့အတွေ့မင်္ဂလာပွဲကြီးသဖြင့်ဆင်ရင်တဲ့အခါယခုအခါဆင်ရင်တဲ့မင်္ဂလာကဓာနင်းစမင်္ဂလာ
Kalina dhamma lawana mingala sore. Mingala bwaji dhapin senye ne akha. Daya abhin I mingala naku ajang biu jara. Daneza mingala zakai mingo mingho dao nanyin dung ya waka jadi yang tamne dhura dhila shen. Arong liya ngaze shiva doa swan spi sipshin taupan ludanyin sore dana mingala. Todana mingala gua jang biu bido deyang ho deyang ha dhamma lawana mingala. Ike do dhamma lawana mingala ne dana mingala na ba. Mingala akha dhapin seye ne akha ma bhojiro deyaga lebe mingala deya. Di mingala deya dhose shibba dhoda. Yaku yawshi la di mingala di khandi mingala gu yawbhavi. Khandi sa dho wasa dhada. Vamanane sa dhadhanam. Kalina dhamata kisa idam mingala maudhamam. Khandi sa dhikanya jindili adi shibhavi I. Ya khandi sa jinti khanyin sura dhava dhya dhili adhi shibhavai. Ya dhava sa dhada jin so so ma lwe gure bhuku ya dhava dhili adhi shibhavai. Khandi sa dhava sa dhada dhamana nisa dhadana. Yan dhamana nisa dhadana jin ya hando rogu bhumi ya jinti li adhi shibhavai. Yākālīna dhamata kēsā jīntīn liyotā kāma. Tāyā sūnūi yā jīntīlī. Sūnūi rā no nye nāma hovū. Yākālīna dhamata kēsā jīntīn yā sūnūi yā jīntīlī tīn liyotā kāma. Tāyā sūnūi yā jīntīlī yā dīshī bābē ī. Edan ilim yodā tāyā dī. Audam mankau mīyādē mīngalān jīvā jāng chāntā jāng mīngalā tāyā mī bābē rēlō. Tante nata di kana hi mali dong me bhi dene karma panturo kongto lewe. Kana dha kong zwa madhwe mata javi kong yadari. Amen. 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 Sadi laite. Pali do dakulau. Pali do bhai dakhu long di bhen di le nyadho lewe hoya magadho khandi sore da bhai bhe bane juza bhiro hoya. Khandi bhoji do bhai dhamya bhavale. Khandi bhavale. Khandi. Khamanang khandi. Khamanang di khanjem. Khandi di khanjem. Kamanam nita chen khandi nita chen. Kamanam saumbya che cha jen. Khandi saumbya che cha jen lo. Khandi sore bali do dhapodhi. Ane dhibhe lomyo twan. Khandi di nita chen sore ane dhibhe le ya. Khandi ni di khanjin sore ane dhibhe ya re. E era dhunga tha. Ne khandi nita yui saumpya chen. Saumpya chen cha chen ve soja bhaso. Duga nama ne adipe. Longa khandi di khanjen lo. Khandi sura bali dhapai di ane longmyo twadde. Myamalo dhipe longmyo yare po. Nita chen ye saumpya chen ye di khanjen ye. Khandi bodhi. Ponyiro gamawasa miya. Pade akha jaro, kamwasare bara bhoiro brida jaja le. Yadha nekhmandi babhadiya. Yadha ajinya hando di nekhmandi manita. Todho manita de bhogodi bhadiya bhyoya me. Tabi dodo ita inuen si man saunyuan nire di tanga kango. Manita buso yenta bhyoja bhaphyaya lo. Kamuasare matine fabiro jinyara. Yadhane khamedi to padiya. Tine pade adhan miuro dhamma pavu, no? Palimoga adhan suro dhamma yuji.
Tapi ni apa dia tengah doh? Ya tanya kemudi to bade di luar aku. Eri doh mat, tapi ni apa macam tu? Gua beli muka tanso doh. Ya tanya kemudi to bade ya, apa ya lela awi ni, mau ya tahu tak? Di luar Bali kan belum sih, yode lu apa di luar ha? Yode lu apa ga? Yode lu ga? Eri sih ni de Bali ko belau be keket thana mama jojo yoya ma pipi nunu nyanya ting ting mui mui jodo aje. Alon jinu siapa kau ne? Atan de kup sih de. Jinu siapa kau ne? Atan gule be keket thana yoya ni dekare sih ni siapa jipsi tuar. Eh, biar dia kalau cuma jalu sih ni dekare kacaroh. Alang kau ni ribe ribe melebe deluwe di show ribe sih kau. Yo pak kalau beluero meluela bupo, no? Ini dulu leda lu dah yo ni dah mau bawa mami dah lidi yo ni dah. Eh, lihing ada minyak adu sura lu dah biji di dah. Ella, lihing ye, tami ye, garu ye, so birahwa seiza ye dah. Lihing tami garu seiza ye dah dah. Duga dida awilu. Dida tane luka seza pada akhajar duka dida tane pala ida seni gu biya gayo. Lihing adham miyang adu. Tuh zaka lihing ya dhami ya garu ya bahu seni gu biya dwara. Dajo yode pada akhama dua ne du dhebe bo au yo yin yo mayo yin mula dhebe di kong biya zikho ne sura dhebe. Hala. Seni ku dida joni jolai de akajaro seni bahpiak tuar. Dajang daya biza ku daya sama bau yang lebe daya piak de surali mata bola. Kamu aku kamu ayu ni joma daga na thanglu kau na. Yata ne kemati to bahdi asro daga kamu adam. Eri ma piak lu de debega. Yang tadi yang dua di negamadi mana dah bawa dua mana dah lagi mana dah dah yang dua di bawa dia biawa. Di sini masa yang ni dekang orang siapa yang mana dah yang menjarok muda bapa ya. Eri mak kemadi kemanang kandi surah. Nida deh surah di bego ya deh nida cin surah di bego ya. Kamu surah teraga ni biru kandi jelara. Kamu surah teradi nida cin lo lebe. Adi betam Yusufa, oh ne. Sobya cie cahre sore adi beli juar. Nida de sore adi betaku, no? Sobya cie cahre sore adi begaro bunyiro. Kita mudi tau nama sarbai ba. Kita mudi tau nama mayungjine nama solande nase jelu baya horo. Tercega. Ma dhiti niza ne khandi ya ghandi dha dhi bai baat. Kita modi dho na vayambi yedne bhoji dho hotha. Ma dhiti niza ne khandi ya kalama kalama mendo. Dhiti niza ne khandi ya. Dhiti suraka dhini ya dhipyanya go solere. Niza na shuyui khandi nita dha. Nyane shu senjin bido. Nida de sobi cedaru ke kalama mendo somja lekam matalai jane. Nyane senjem nyenamya go hobi lo mendo somja matane. Sesen biaya ye mendo gobai nyang lilau ne shubi do somja ceca matane. Maditi niza ne kandia. Eri niama kandi di somja ceca re sura dibe uya. Tadi adi nyamnya niza ne shubiro, menu adi nyam lila laun ne menu shubiro dah mandelu sumpya ceh macalai ne. Ma tadi niza ne kandi ya kani dah galama galama menu tadi niza ne kandi ya, mimi nyami dhamya shubiro sumpya ceh cajin pelave. Ma kani dah hobi mambilu adi reja majulai jagaule. Eri tu nama sura segala kandi sura sumpya ceh cahre sura dibaya re. Yaku kandi sa lowe sa ta da tamana ni sa da ta na kali na dhamma ta ki sa e dam mingala mbouta ma di apai maro. Kandi di khanjin sore adibe gu yare. Kandi sore bali dalong miyama lo adibe penam yubyam. Nidhe chin
song bia chin ti khan chin ba na myo thong myo ba ba eh da yo khan ti nit the chin tho ma ho song bia che cha chin tho ma ho ti khan chin a lo na dai ba thong myo ya bi me shi na myo ko di ne ya ma yu ya bu phai lai nit the de song bia che cha de so de a dai ba ko phai thau lai ba di ne ya yu ya me a dai ba ga ti khan de so de a dai ba ko yu wa ma ပါရောက်ဒီစကားရဘုရားတို့ပရိသတ်အာဓုဘောပြောတော့ဆိုတော့ခန္တီပုတ်ရမြန်မာအဓိပ္ပာယ်သုံးမျိုးရအကြောင်းဘုရားတို့ပရိသတ်လည်းဘုဟုတ္တဒုဘဝနမမပါတချို့နေရာကြတော့ခန္တီနှစ်သက်ချင်းလို့များအချို့အချို့ကျမ်းစာတွေမှာဘာသာပြန်ထားတာတွေ့ခဲ့ရင်တို့အကြဘုဒ္ဓတော်သီးခံခြင်းမှာနှစ်သက်ချင်းနဲ့ဘယ်နဲ့ဆိုင်တုံးလို့စဉ်းစားစရာဖြစ်လာလိမ့်မယ်နှစ်သက်ချင်းအဓိပ္ပာယ်လေသူ့နေရာနဲ့သူယူလို့
ဒီပါဠိတော်မှာတော့မင်္ဂလာသုတ်တံပါဠိတော်မှာတော့သီခဏ်ချင်းဆိုတဲ့အဓိပ္ပာယ်ကိုပဲယူပါ။ဒါကြောင့်ခန္တီသီခဏ်ရခြင်းသည်သီတညနဲ့ရေးတယ်။သီသီထန်တံသီသီထန်တံဖြစ်လာတဲ့သဘာဝတည်းကိုခံရမယ်။ဒါတော့ကြောင့်။မှန်ပါ။ဘာတွေကိုခံရ? သီတိထန်တံဖြစ်လာလိမ့်သီခံဟဲ့သီတိထန်တံဟုတ်လားမှန်ပါခန္တီသီတိထန်တံဖြစ်လာတဲ့အရာဝတ္ထုမှန်သာမြသီခံယာတိဥတုသီထန်ရင်လည်းပဲသီခံယာတိဥတုတွေသီထန်ရင်လည်းခံဟုတ်လားမှန်ပါမှန်ချင်ရင်လေးနေဘူးမွေကင်းသန်းနေသီထန်ရင်လည်းခံခါရမယ်မှန်ပါဗျာမခံရင်တော့ဘုရားတို့ပရိသတ်များ မခံနိုင်ဘူးအဲ့ဒါဒီမခံနိုင်ဘူးဆိုရင်တော့လောကီကျုလောကုတ္တရာကျုအကျုနှစ်မျိုးစလုံးမပြီးပါမပြီးပါဗျာတိုင်းကျုပြီးကျုဆောင်ရွက်ကြတဲ့ပုဂ္ဂိုလ်တွေဘလောက်ခံနိုင်ကြတုံးဆိုတာကြည့်စမ်းတိုက်ပွဲကြီးတွေတိုက်လိုက်ကြတာနှစ်ရက်သုံးရက်တခါတည်းရက်ဆက်တိုက်ပွဲကြီးတွေတဲ့အစံကရေငတ်နဲ့ခံနိုင်လိုက်ကြတာအမျိုးကောင်းသားတွေအာဇာနည်စိတ်ဟောလာတန်းပြီးအတွက်မှန်ပါဗျာဘာသနာတော်အတွက
Logodra Vega Leve, Kaya. Logi Logodra Nabia de Kanan Jama. Logi Jule B, Logodra Jule B, eh? Taya Kandi, Hola. Dizi Tandam Jibola, Yadi Udu Ye Dam. Living Dan Living Dam, we Dunkin, Nangachanda, Udu Dan Salo, Mothe De Dam. Eddie Dam Mandamia, so that Dizi Dana Jibola, Danego. Kanya me so yung mingalang eribo go jiwa me so re mingala. Kanya yung mingala ji. Eh, makanya yung no era dari tata. Tada, the bawa udu beda. Me changing le nebudu ye danda. O kanya re, no? Boy, you do breed them ya dea ho ye de karaga de chu dea wori mali. Chima kaipu. Kai later. No? But you must think a lady, Yadi Udu Nedo. Alone Leo Raveso can't touch. Chinega, Eddie, but you must think about what no digo, the god is the jogo door. But you don't bring that god out. The low load, the joke, you never met. Devon, you look me up. Come, make Malemogani, daddy. Oh, come. No? Do you want it so that a cajada? Decone, young water, bam, little dog. What they can or jig may be the rule of a hala doku while they got a jigger. Adi wadana kandi lo kore eram yogu. Bakoya. Adi wadana kandi kandi. Adi mimi ye abonai. Wadana nizire. Adi wadana. Mimi abonai nizire. Parigole. Medi. Chendi. Jendi. Niburari. Muyuarari. Kanyaunari. Kana gurega ni biro muji di tua senari, hola, muji li kau ni dekat dekat jar, hoda mula. Eh dari agulung mimi ye kubo ma, wadana nizijui kandi de kanta. Mimi ye kubo ma tu bidam manam ya gu agulung nizi biro guga kanyu ta. Dago di wadana kandi ya, hola. Kandi sore buku di lo bata janya balu, bunyi lo dekra siaroji ga biora.
အဋ္ဌကထာရဲ့အဓိပ္ပာယ်ကိုဘုန်းကြီးတို့မှတ်သားပြီးတော့တင်ပြခြင်းနော်မှန်ပါဗျာအဓိဝါဒနာခန္တီမိမိအပေါ်နေကြရောက်လာသမျှဘေးဒဏ်တွေကိုမိမိရဲ့ကိုယ်ဘုမှနေစေ၍ခန္ဓာဆိုတဲ့သဘောသည်ဓိဝါဒနာခန္တီသီးခံခြင်းဆိုရဲမတုံ့ပြန်ဘူးနော်မှန်ပါဗျာတုံ့ပြန်တွန်းလှန်ပလိုက်တာကမခန္ဓာမတုံ့ပြန်မတွန်းလှန်ဘူးမိမိရဲ့အပေါ်မှနေစေတဲ့အဓိဝါဒနာခန္တီသုံးလုံးမှန်ပါဗျာအဓိမိမိရဲ့ကိုယ်ပေါ်၌ဝါဒနာနေစီပြီးတော့ခန္တီခံယူတာမတုံ့ပြန်ဘူးတဲ့ချင်ကဲ့ရတဖြတ်ဖြတ်မရိုက်ဘူးဘယ်တဲ့တော့နော်မန်ပရိသတ်ဘယ်လို့ကြခတ်ပလိုက်ခတ်ပလိုက်ပဲပြည့်ပြီဒီဝါဒနာခန္တီအဲ့လိုဆိုရင်နော်မှန်ပါအေးခံကြရမှာญาတိဥဒ္ဓတနေပြင်းနံလေပြင်းနံတဲ့အဲ့ဒီတန်နေမဲ့တဲ့ချင်းနေရင်နေလေနေဘူးလေမွေကင်းတန်တွေဆိုတဲ့တန်ရတန်ကျဲတွေကိုခံနိုင်ကြမှာအတိမိမိရဲ့ကိုယ်ပေါ်မှာဝါဒနာနေစီကြမယ်နေစီ၍ခန္တီဒေါသနဲ့မတွန်းလှန်ပဲနဲ့ခံနေဆိုရင်ဒီဝါဒနာခန္တီမခံနိုင်လို့တွန်းလှန်တယ်ဆိုတာကမကြည်နဲ့တဲ့သဘောလေးကိုဖော်ပြတာမှန်ပါဗျာမခံနိုင်လို့တွန်းလှန်တယ်ဆိုတာကဘယ်သဘောဖော်ပြမကြည်နဲ့တဲ့သဘောဖော်ပြတာပါဗျာတေရကိုအဖြစ်ဒေါသပဲမှန်ပါဗျာသိမ်မွေ့တဲ့ဒေါသနဲ့ပြင်းထန်တဲ့ဒေါသဒါပဲกว่าတယ်မှန်ပါဗျာမခံနိုင်လို့တွန်းလှန်မှုမှန်သမျှဟာတရားကိုဒေါသကိုကောက်တယ်လို့ခြုံပြီးတော့မှတ်ပါမှန်ပါဗျာအဲ့ဒီဒေါသသည်ကောင်းကျိုးကိုမပေးဘူးဆိုတာတော့ဘုရားတို့ပရိသတ်သိပြီးသားမှန်ပါဗျာကုတောအထံနာဇာနာတိဒေါသထွက်ရင်အကျိုးမမြင်ဘူးကုတောအထံနဘသတိဒေါသထွက်ရင်အကျိုးကိုမသိဘူးဒေါသထွက်ရင်အကျိုးကိုမမြင်ဘူးအန္တဓမ္မံဒတဟောတိဒေါသထွက်ရင်အမိုက်မှောင်ကြီးကြတဲ့ယံကိုဒေါသတိနရံဒေါသလွှမ်းမိုးခံရတဲ့ပုဂ္ဂိုလ်သည်ဘာကောင်းတာတွေကိုအကုန်လုံးလုံးမိတယ်ဒေါသသမားကတွန်းလှန်ပြစ်တယ်မခံဘူးငါအတိမခံဘူးกว่าဒုက္ခတော့ဆက်ဆက်တိမခံနိုင်ဘူးခါခြင်းမျိုးအမဲခန္တီမင်္ဂလာပြက်နေတာဟုတ်လားဒုက္ခတော့မဟုတ်မခံပဲဟေးဩဘုရားကဗါတယ်လေမဟုတ်လေခန်းဟုတ်လေခန်းဒီလိုမဟုတ်လားမှန်ပါဗျာဒကာတွန်းကျော်ကြီးတို့ကမဟုတ်မခန်းဘူးခန္တီမင်္ဂလာမရှိဘူးလို့ပေါ်ပြောတယ်မှန်ပါဗျာဘုရားရှင်ကိုယ်တော်မြတ်ကတော့မဟုတ်တာကိုလည်းခန်းဟုတ်တာကိုလည်းခန်းအဲ့ဒါမှခန္တီမနိုင်လဲခန်းနိုင်လဲခန်းအဲတချို့ကမနိုင်လို့သီးခံရခြင်းဆိုတော့ခန္တီမင်္ဂလာကိုလှောင်ပြောင်ပြီးတော့ပြောမနိုင်တဲ့ဥစ္စာကြီးမခံမဲ့လို့ကိုယ်ကနိုင်မမနိုင်မင်းနဲ့မနိုင်တာတွန်းလှန်နေကိုပဲသိမှာပေါ့မှန်ပါဗျာနော်အဲ့ဒါမနိုင်တဲ့ဥစ္စာကိုခန့်နေရတဲ့ဥစ္စာဟာတကယ်ကိုမင်္ဂလာဖြစ်တာမှန်ပါဗျာမနိုင်လို့ခန့်နေရတဲ့စဉ်းစားကြည့်လေစိတ်ထဲတော့ဒေါသတော့ဖြစ်ရှင်တော့ဖြစ်နေလိမ့်မယ်ဖြစ်နေအဲကိုကတော့ကြိတ်မိတော့ခံထားတယ်ကြိတ်မိခန့်နေတယ်ကိုကဒေါသနဲ့သူ့ကိုကိုနဲ့နှုတ်နဲ့မတုံ့ပြန်ဘူးဆိုကြတဲ့ကူကကို့ဘော်လူကမလာတော့မှန်ပါအနိုင်လို့အောင်တော့ခန်းနေတာပဲအမှန်ကတော့ဟိုလူကတော့ငါကြောက်သွားပြီလို့ထင်လို့မလောက်ဘူးမှန်ပါအေးကိုယ့်ဘက်မှာကြည့်လိုက်လို့ရှိရင်နှိမ့်ဆက်ခံရတယ်ဆိုတော့ဘေးကတော့ဧကလွတ်သွားမှန်ပါဒါကြောင့်မနိုင်လို့သီးခံရတာဟာလည်းပဲမင်္ဂလာနော်မှန်ပါဗျာနိုင်ရဲ့သားနဲ့သီးခံနေတာကတော့ပို၍မင်္ဂလာရှိတယ်မှန်ပါဗျာပြီးတော့ကြောက်လို့သီးခံတာရှိသေးတယ်ကြောက်လို့ခန်းနေလိုက်ရတာကွာကြောက်လို့သီးခန္ဓာမင်္ဂလာရှိတာပေါ့ဗျာကြောက်ရသားနဲ့မှမခံဘူးပြန်တွန်းလာကိုပဲခံရမှာမှန်ပါဗျာကြောက်เสียကောင်းတဲ့လူကြီးတယောက်နဲ့ကိုရင်ဆိုင်တွေ့နေတာအဲ့ဒီလူကိုကြောက်လို့ခံရတာမင်္ဂလာရှိတာပေါ့မှန်ပါဗျာဒီတော့ကြောက်သူတို့ရဲ့သီးခံခြင်းမနိုင်သူတို့ရဲ့သီးခံခြင်းဟာလည်းပဲမင်္ဂလာရှိပါရဲ့သို့တော့ဒေါသတော့တကယ်မငြိမ့်ဘူးเนาะမှန်ပါဗျာမကြောက်ရတဲ့ပုဂ္ဂိုလ်များကိုနိုင်တဲ့ပုဂ္ဂိုလ်များရဲ့အပေါ်မှာကိုကမနှိမ့်စပဲနဲ့သီးခံပြီးတော့နေတဲ့သဘောကတော့ကိုဒေါသကိုကိုချုပ်တီးပြီးတော့နိုင်နေတာပြည့်ချင်းကြောင့်သူကတော့ပို့ပြီးတော့မင်္ဂလာဖြစ်တယ်မှန်ပါဗျာကိုဘဲကဒေါသကိုငြိမ့်စေတယ်မှန်ပါဒါကြောင့်မခံဘူးဆိုတာတေကိုကောက်ရင်ဒေါသသီးခံတယ်ဆိုတာကတေကိုကောက်လိုက်ရင်ဒေါသကိုငြိမ့်စေတဲ့မေတ္တာကိုဖော်ထုတ်ပါတယ်မှန်ပါဗျာနော်ခန္တီမင်္ဂလာရဲ့တရားကိုယ်သည်အဒေါသစေတသိက်လို့ဆိုရသောမေတ္တာဓာတ်
ကန္တီမင်္ဂလာရဲ့တရားကိုသည်အထောသစေတသိက်လို့ဆိုရသည့်မေတ္တာစေတသိက်52ပါးထဲမှာ52ပါးထဲမှာမေတ္တာစေတသိက်လို့တော့မရှိဘူးရှိပါတယ်ဗျာအထောသစေတသိက်ရှိပါတယ်ပရိသတ်ရဲ့မေတ္တာစေတသိက်ရဲ့လို့သီးသာမရှိဘူးမေတ္တာဘာဝနာတော့ရှိတယ်စေတသိက်ကအဒောသစေတသိက်ဟုတ်လားမှန်ပါဗျာအဲ့ဒီအဒောသစေတသိက်ကိုမေတ္တာလို့ပြောင်းပြောတာမှန်ပါဗျာပရမတ္ထဓမ္မကိုဒီလိုကောက်နော်မှန်ပါဗျာခန္တီမင်္ဂလာရဲ့ပရမတ္ထဓမ္မကိုကောက်ပြဆိုရင်အဒောသစေတသိက်ကိုကောက်မှန်ပါဘာဝနာလုပ်ငန်းနဲ့ထဲကြဆိုဆိုရင်မေတ္တာဘာဝနာမှာသွင်းပါတယ်မှန်ပါဗျာနော်မှန်ပါဗျာနောက်တစ်ခုသွင်းလိုက်ကြအောင်ဆိုဥပေက္ခဘာဝနာတည်းလည်းသွင်းရပါတယ်နှစ်မျိုးမှတ်ပါခန္တီတရားရဲ့ခန္တီမင်္ဂလာရဲ့တရားကအာဒောသစေတသိက်ဘာဝနာလုပ်ငန်းမှာသွင်းမယ်ဆိုရင်မေတ္တာဘာဝနာနဲ့ဥပေက္ခဘာဝနာဩဘလားမှန်ပါဗျာဒါကြောင့်ခန္တီမနိုင်လို့ပဲသီခံသီခံနိုင်ရသနဲ့ပဲသီခံသီခံကြောက်လို့ပဲသီခံသီခံမကြောက်ဖဲနဲ့ပဲသီခံသီခံမိမိအပေါ်ကြောက်ရောက်လာတဲ့ဘေးတောင်မှန်သမျှမိမိအပေါ်ကြောက်ရောက်လာတဲ့ညှင်းဆဲနှိပ်စက်မှုမှန်သမျှနှစ်ခုဖြစ်ပြီနော်မှန်ပါဘုရားခုနကပြောခဲ့တဲ့ကမှက်တည်ခြင်းနေရင်နေလေးပူတွေမွေတွေကင်းနေတဲ့အဲ့ဒါတွေကိုအပြင်အပသဘာဝဒဏ်ချက်တွေကိုသီခံခြင်းလည်းပဲခန္တီမင်္ဂလာတကတလေကြတော့ခက်တယ်အဌာနကောပဟာတော်တော်ခက်အဌာနကောပဟာအရာမဟုတ်သည်၌ဒေါသဖြစ်တာအရာမဟုတ်သည်နဲ့ဒေါသဖြစ်လမ်းသွားရင်ခလုတ်တိုက်တိုက်ဥဝဲတိုက်ဥဝဲဆိုတက်ကတက်ကချီတောင်းတဲ့ကံကိုပဲနာတာမှန်ပါဗျာအဌာနကောပဟောတယ်မဟုတ်လားမှန်ပါဗျာတကုကိုသောဆုတိကိုပူလိုက်တာသူရသည်နဲ့သူပူမှာဘောနေပူချိန်ပူမှာဘောအဲ့ဒီပူတဲ့ဥစ္စာပဲအလကားနေစိတ်ဆိုးပြီးတော့နေကောဆက်လို့ဆက်ကောင်းငင်တကာတဲ့ကောဆက်လို့ဆက်ဒီလိုဖြစ်နေတော့ဒါဟာသဘာဝဥတုသူသဘာဝအတိုင်းနိယာမအတိုင်းဖြစ်တဲ့ဥစ္စာကြီးဘာကိုကစိတ်ဆိုးစရာရှိမှန်ပါအယံမဟုတ်သည်နဲ့ဒေါသထွက်ခြင်းဒါအာထဏကောပါအာစံရသည်အေးပြန်ပြီးတဲ့စိတ်ဆိုးတယ်မိုးရသည်မိုးတွေကြွာလွန်လွန်းလို့တဲ့စိတ်ဆိုးတယ်ဟမ်နေပူလွန်းလို့လည်းပဲစိတ်ဆိုးကြပြန်တယ်မိုးရွံလွန်းတော့လည်းစိတ်ဆိုးကြပြန်တယ်ချမ်းလွန်းတော့လည်းစိတ်ဆိုးကြပြန်တယ်။ gain သဘာဝဥတုကြီးကဒီလူတွေရဲ့အလိုရဘယ်တော့မှမဖြစ်နိုင်။မှန်ပါဗျာ။အဲ့ဒီလိုဖြစ်နေကြတာတွေကအာဌာဏကောပနော်။မှန်ပါ။နေပူတာကိုလည်းမကန်နိုင်မိုးရွာတာလည်းမကန်နိုင်နှင်းကြတာလည်းမကန်နိုင်အေးချမ်းတာလည်းမကန်နိုင်ဒီလိုဆိုခဲ့ရင်ဒီပုဂ္ဂိုလ်ရဲ့သဏ္ဍာန်မှာသဘာဝနဲ့ယံဖြစ်နေတဲ့အတွေ့အကြုံဒေါသတွေလာဘူးလားလာပါဗျာခန္ဒီမင်္ဂလာပြည့်နေတဲ့ထိုပုဂ္ဂိုလ်သည်တရားနှလုံးသွင်းဖို့ယံလွယ်ပါမလားမလွယ်ပါဗျာအေးဓမ္မခန္ဓာအပူတံလည်းမကန်နိုင်မဲ့ချင်ရင်ခိုက်တာလည်းမကန်နိုင်အစာငတ်တာလည်းမကန်နိုင်ရေငတ်တာလည်းမကန်နိုင်နေပူတာလည်းမကန်တိုင်ချင်ခိုက်တာလည်းမကန်နိုင်သာယသိစံတို့ရဲ့ဓာတ်ကိုလည်းမကန်နိုင်ဒီသဘာဝဘေးတံမခန်းနိုင်ရဲ့လောကီဇီးပွားလဲဒီပုဂ္ဂိုလ်မရဘူးလောကုတ္တရာဇီးပွားဆိုတာပိုးတောင်ဝေးသေးတယ်အတ္တိသေတံအတ္တိဥဏ္ဏအတ္တိသာယမိတံအဟုဣတိဝိသထကမ္မန္တေအတ္တာအတ္ထာဧစင်တိမာနဝေအတ္တိသေတံအတ္တိဥဏ္ဏအတ္တိသာယမိတံအဟုဣတိဝိသထကမ္မန္တေအတ္တဣစင်တိမာနဝေအတ္တိသီတံအလွန်ချမ်းလွန်နေမနဲ့စောစောအိယာကမထခြင်းအလွန်ချမ်းလွန်နေဆိုပြီးတော့အိယာကမထတဲ့ပုဂ္ဂိုလ်အထူးသဖြင့်ဈေးသည်များဆိုလို့ရှိရင်တော့ချမ်းလွန်လွန်းလို့အိယာကမထဘူးနေ့72နေ့လောက်နေထွက်မှထသွားရင်အဲ့ဒါမနဲ့ပိုင်လွန်သွားပြီသူနစ်နာသွားမှန်ပါဗျာအတ္တိဩနံအလွန်ပူလွန်နေနေကင်း72နှစ်လောက်ဆိုဈေးသိမ့်ပြီးတော့အိမ်မြန်လာသွားရောအဲ့ဒီလူလည်းဆုံးရှုံးမြန်တာပါမှန်ပါအတ္တိသီတံအတ္တိဩနံအတ္တိသာယမိတံအဟုအတ္တိသယံအလွန်ညံ့နေဆောင်ပြီးမိုးချုပ်သွားပြီနေကင်းဓမေစာပြီးအိမ်နေတဲ့ဈေးသိမ့်သွားရမှာမိုးချုပ်ပြီးဆိုတော့၄နှစ်လောက်မှအိယာကထလာတော့အဲ့ဒီပုဂ္ဂိုလ်ဘာဖြစ်သွားပြန်လဲနောက်ကြသွားပြီဆိုပြန်တော့လေဆုံးရှုံးပြန်တဲ့အတ္တိတိတံအတ္တိဩဏ္ဏတိသာယမိတံဟုအဋ္ဌိဝိသတ္တကမ္မန္တိပါဠိတော်ကဒီလောက်ပြတဲ့အပြင်းနဲ့ပတ်သက်တဲ့သင်္ခါလောဝါရသုတ်တံပြတာတွေပြောရရင်တော့ဗါတဲ့တော့စောလွန်းတယ်
ဟုတ်လားမှန်ပါဗျာအဲ့အိမ်မက်တဲ့ပုဂ္ဂိုလ်များအတွေ့ဇောလွန်တယ်ဆိုပြီးတော့မိုးလင်းတာကိုလည်းပဲသူကသိမခံအိမ်မက်တဲ့ပုဂ္ဂိုလ်ကြပြန်တော့ဘယ်နဲ့ဖြစ်လဲမိုးလင်းလာတာကိုသူကစိတ်ညစ်နေတယ်နော်မှန်ပါအဲနောက်ကြသွားပြန်ပြီဆိုပြီးတော့မိုးချုပ်သွားပြီဆိုပြီးတော့လည်းမိမိလုပ်ငန်းတွေကိုဆွန့်လွတ်တယ်။မောင်ကြီးမဲမဲသူကဘာမှမလုပ်ရှင်ဘူး။စောလို့ပြန်တော့လည်းပဲစိုးရတံသီးမခံနိုင်။နောက်ကြပြန်တော့လည်းနောက်ကြတဲ့တံကိုသီးမခံနိုင်။အေးပြန်တော့လည်းအေးရတံသီးမခံနိုင်။ပူပြန်တော့လည်းပူရတံသီးမခံနိုင်။စာပြန်တော့လည်းပဲစာလောင်တဲ့တံကိုသီးမခံနိုင်။စားပြီးလို့ဘိုက်လေးပြန်တော့လည်းထမင်းစီရစ်တဲ့တံသီးမခံနိုင်။ဘာရောက်ကဲအဲ့ဒါသီခံနော်မှန်ပါဗျာသဘာဝတန်တွေကိုသီခံမှုလျှောက်ပြောရင်မဆုံးနိုင်ဘူးတတိကြီးလာလိမ့်မှန်ပါစားပြီးပြန်တော့လဲထမင်းစီရစ်တဲ့တန်သီမခံနိုင်ကြောမှာတစိ့ဖြာရနှိတ်တုံးလုံးကြီးမစားရသေးပြန်တော့လဲဘိုက်ထဲကြလိကြလိနဲ့နေလို့ဆိုပြီးတော့ဘိုက်မဝင်ရမောက်ပြီးတော့ဟိုကဖိဖို့ချောင်းပဲမျောနေစောလုံးလို့ဆိုပြီးတော့စောတဲ့တန်လည်းမခံနိုင်ဘူးနောက်ကြပြီးဆိုပြီးတော့နောက်ကြတဲ့တန်လည်းမခံနိုင်ဘူးစည်းဘွားရေးရှာတဲ့အခါမှာစောတယ်နောက်ကြတယ်မရှိဘူးတော့မရှိပါဘူးခင်ဗျာမိမိအတွက်စည်းဘွားရေးအခွင့်အရေးတွေ့ရင်စောတော့နောက်ကြတော့တွေ့မနေနဲ့လောက်သာလောက်ဒီလိုဒါမင်းမစားရသေးဘူးစားပြီးပြီးတွေ့မနေနဲ့အကွက်မြင်တကထုံးကျော်ထွက်တာထွက်ဒီလိုကိုဗျာစည်းဘွားရေးဘိုင်းကမှန်ပါမိုးရွာတယ်တွေနေပူတယ်တွေကြီးမနေနဲ့မိုးဘလောက်ပဲရွာနေနေလူပဲမျောရင်မျောသွားပါစေဟုတ်လားတော့လည်းရလူရှိချင်းนายีบ้านเนี่ยมาต้องเนี่ยฉี่ญาติมั้ยส่วนไอ้ยีเนี่ยเหม้อตาไล่ตัวมาดิโลก็เปียด่าซี้บัวยะสบาใบก็เปียครับนี่บลาปูนี่นี่หลูตะโกโลเปียพี่ชินผิดตาไปสิติ้งฉี่พี่รอทุบจี้ญาติมั้ยส่วนถั่วตาถั่วด่าก็ซี้บัวยะใบก็เปียครับมาพอเตยันเนี่ยปัดเสร็จเลยดีได้อ่ามันเนี่ย3นายีตองๆโซปิ๊ดรอไอ้ย่าหนูเด้อุ้มม้องนี่เข้าไล่เด้อโหซ้อนล้นเนี่ยซุปิ๊ดรอคุยไอ้เนี่ยလေးနိုင်ထိုးมาထိုင်ရမှာပါဒီတုန်းကစောလိုက်တာ3နာရီပဲနဲ့ကြောင့်မှားခေါင်နေတင်ပါရဲ့ဟောစင်ကြီးလေးတွေကဟလာမှန်ပါမြင်းတဲ့လူရဲ့ပုံကိုရှေ့ကစင်ကြီးလေးတွေပြေးပြေးတယ်ကိုယ့်ဟာနဲ့ကိုယ်အကြောင်းပြတာအကုန်လုံလောက်နေတာကြီးပဲသူကသူမှန်ပါဟောကတော့ကျူးကျူးကျူးနေခောက်တာကအကြောင်းရှိတယ်အေးရသေးရမယ်ညနာသေးရမယ်အဝတ်လဲရမယ်ကိုယ်လက်သုတ်သိမ်းရမယ်ပရိကံနေအများကြီးရှိမို့လားရှိပါဗျာအဲ့ဒါတွေကရှေးပိုင်းနာယီဝဲလောက်အချိန်ဖြုံးပရိဘောဓများရင်အဲ့လားများသလောက်ပဲဒါတွေနဲ့ပတ်သက်လို့ဝါသနာပါရင်ပါသလောက်ပဲအချိန်ကုန်တယ်ဒီလိုကိစ္စမျိုးဝါသနာနဲ့တဲ့ဆိုတဲ့ပုဂ္ဂိုလ်ကြပြန်တော့လဲ10မိနစ်15မိနစ်အတွင်းမှာအကုန်ပြီးအေးရတာခောက်တာရောခြေနှောင်သိမ့်တာရောဆောင်ခောက်တာရောဘာရောညာရောတမျက်လှဲ့တာရောအဲ့လားရေတောက်တာရောဟောခန္ဓာကိုယ်သုတ်တင်တာရောမျက်နှာသိတော့သွားတိုက်တာရောအကုန်လုံးသူက15မိနစ်လောက်နဲ့ပြီးတယ်လူရှိအာမပြီးတဲ့လူကြတော့သွားတကြီးကြီးနဲ့ထိုင်ပြီးတော့တိုက်နေလိုက်တာဒီပြင်ကိစ္စမလုပ်ရသေးဘူးသွားတိုက်လို့ပြီးပြီဆိုတော့မျက်နှာလေးပုတ်တယ်ပုတ်တယ်ပြီးတော့ရေလေးနဲ့ဆွတ်ဆွတ်ပြီးတော့နေလိုက်တာပြီးနိုင်အဲ့ဒါလေးပြီးပြန်တော့ဟိုဘက်သွားနေလိုက်တာပြီးနိုင်မပြီးနိုင်အမေအဲ့ဒီတဲ့ဆစ်လိတိုးလေးနဲ့ဝင်ထိုင်ပြီးတော့ဆစ်လိမိန်နေသေးတယ်ဗျာနှစ်ကိစ္စဓာပြိုင်နဲ့ဆောင်ရွက်တယ်တချို့ကအဲ့ဒီတဲ့သတင်းစာတို့ကာတွန်းတို့မဂ္ဂဇင်းတို့ဆောင်သွားလိုက်သေးတယ်မလေးအချိန်ဖြုံးလိုက်ကြเนาะမှန်ပါဗျာအချိန်တွေကိုအချီးနီကုံစေတဲ့ပုဂ္ဂိုလ်တွေတဲ့ကိုစည်းဘွားကိုဖြည့်စည်းနေကြတာပဲမှန်ကားတော့မှန်ပါအဲ့ဒီတော့ဘာဖြစ်တာတို့ဆိုရင်မိမိရဲ့ခန္ဓာကိုယ်ကမျိုးမျိုးအကြောင်းစင်ကြေတွေပြီးပြီးတော့သက်သာအောင်ကြံဆောင်နေကြတာလူရင်းကဒါပဲမဟုတ်လားမှန်ပါဗျာဟိုအကြောင်းဒီအကြောင်းအကြောင်းအမျိုးမျိုးပြပြီးတော့ကိုယ့်ကိုယ်ကိုသက်သာအောင်ကြံဆောင်နေပြီမဲ့လည်းပဲဒီခန္ဓာကသက်သာခွင့်မပေးပါဘူးမပေးပါဘူးခင်ဗျာသက်သာခွင့်မပေးဘူးဆိုကြဲကိုယ်ကမသက်သာဘူးဆိုတဲ့အဓိပ္ပာယ်ဟာအလိုလိုရောက်တယ်မှန်ပါဗျာအဲ့ဒီမသက်သာတဲ့ဓာန်တွေကိုခံတဲ့ဘုရားကအဲ့ဒါမင်္ဂလာမင်းတို့ကြီးပွားလိမ့်မယ်လို့ပြောတာမှန်ပါဗျာ။နော်။ကမ္မတန်အတုတဲ့ယောဂီများဒီလိုတန်ရာတန်ချက်တွေကိုမြတ်မြတ်ကြီးခံနိုင်မှတရားတက်တာ။မှန်ပါဗျာ။လေချင်ခိုက်ထားဒီဟိတာကလည်းသွားမယ်အထုတ်သိပ်ပြန်။ဟုတ်လား။ဒီဟိတာကလည်းနာညီထားသွားမယ်ပြန်မယ်။ဒီဟိတာကလည်းပဲကြွေးတာကမကောင်းဘူးအိယာလိမ့်ပြန်မယ်။မှန်ပါလေမြို့ကိုဆုံးလို့ဟုတ်လားစင်ကြီးတွေစင်ကြီးတွေမခံနိုင်တာတွေနော်။မှန်ပါဗျာအဓိဝါဒနာခန္တီရဲ့သဘောကိုဒီနေရာအသုံးချပါမှန်ပါဘယ်တော့ပဲကြွေကြွေတရားအထုတ်ဖို့လာတာငါစားချင်လို့လာတာမှမဟုတ်ပဲ
Sajin lula goyin goa go che zani bo. Yita de la sam gong mu su biang. Ani ma gong mu su biang. Gong gong ni jin goyin go ni bo. How la? Diya nare ni ala chi di no. Diya nare ni ala chi di de. Niya jin dali, jat dali, ay dali, buat tu dali. Chengkai dali, amali, mi ma gong mu li na. Miu go sou ni da la. Malau ne, era di gong gong ni jin goyin go ni. Adika gadiniya lara bhadwa lara daya adwa lara. Daya yame soyeng hori de golo chene ombiro gai chen gai bese. Mede gai chen gai bese, yene gai chen gai bese, mede chene yene go dui luya radana bhyate lo. Janya bama dhikhan dame soyeng bouna matiru lupo bhyan no? Shien bouna matiru ye bouna wara dhoutan phonjiro hota. Yo ba ome bhiro hala. Yaku bongi dhikha ya mei chen, nam yu gu bion ni da. Dito bian chung lai sa. Mei chen jen lindi bu mui gina sa chi de. Di daba wa bhi dhan di gu. Mi mi abo bhelu bhe jayau jayau la la. Say sore, say nye de, makhan nai mu sure, do da ne, madon la me ne, jen nyan ji kanda di kwa dana kandi dem yu. Toro baga se yi me, nyen se me, okam me, so so me, so miyau me, adin bio me sore. Ekota wotu se miu, ten miu miu ne mimi gu se yi la ge ye. Di khan ye, eda lebe, di wadana khan di te miu. Di khan ya me dhabo gu, chung la ye na miu ba. Se yi mu, nyen se mu, manam ya do gu, mimi apa belu be, jayau la la. Dota ne, madon la mu yue, di khan jen de ba. Taba wa ya di udu me chen ye sa yi de, bheta ni gu, mimi apa belu be, jayau la la. Madon lamu yue di kanchen da ba lo. Adi wadana kandigo di lo nam yo tolai ba. Namaya. Ho bala. Namaya. Eri nam yo ne padde lo. Boiro barita ye nou te gu te bu di ma asente ye ta. Sene ye ta re era soya bhe lik me. Era boiro barita soya lik me. Kain so. So so ro pe rong yo dong di. Nise soga Nise soga Amu miya Amu miya Kanta kandiva Kanta kandiva Eri now by ma Adi wadana kandi sode adi begu polwen ao Kanta kandiva lo jire No? Mimi apo jayau lara go Mimi abo nai nizi yui kande dhabo. Adi mimi abo nai wadana nizi yui kandi di kande. Eri dibe bado ang kanta kandi ba. So, nizi soga. Nizi soga. Amu miya. Amu miya. Kanta kandi ba. Kanta kandi ba. Nizi soga. Nizi soga. Amu miya. Amu miya. Kanta kandi ba. Kanta kandi ba. So, Nise soga, amu miya, kanta kandiva. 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 Mimi go nise lade, soga lade, seji lade, amu de go kanyindi, di wadana kandi. Hola. Now the Gusova Champusada Champusada Vidamya Vidamya Kanta Kandiva Kanta Kandiva Champusada Champusada Vidamya Vidamya Kanta Kandiva Kanta Kandiva Champusada Champusada Vidamya Vidamya Kanta Kandiva So, Champusada, Vidamya, Kanta Kandiva, Champusada, Vidamya, Kanta Kandiva, Champusada, Vidamya, Kanta Kandiva. Achan Abusa Jide Bhidango Di Kanjen Di Kandidaba. Nese Chin Soga Jindu Gu Di Kanjen Di Kandidaba. Di khandi go, kamana khandi, douti khandi, so that nita yue di khanje miyo maho hu.
Didi Nizan ne Kandi, Binyane Sengen, Sumjaje Champido, Can you Jim Yom Hoku? Adi Wadana Kandi, Mimi Abobello Veja, Nene, Dodane, Madon Piambu, Sore, Can you Jim Yogo Eda Kandi Lokobade? Adi Wadana Kandi, Nise Soga, Amumia Kanda Kandi, Vachambu Sada, Edamia Kanda Kandi, Va. Hola. Come and the Ganyan Kandi the Ganyan Kandi the Ganyan Zurebuya Yadi Wadana Kandi Mimi Bojayo Lada Two Dan the Mugu Ganyan Go Kandi Lokorem Daya the Managa do Biku Daya do the Ganyan and the Managa do Bizuno Biku Yahano the Dada Ekota would do it. Save other say ye John would do do Jim Ekota and Doza say ye the sheet Laga. Say ye John would do Sam Yudubin, say ye Dolaga. Wada Banda di he, the Biachim. Now, where Jindubjim? We hate the Dobinins and Binins and Dolaga. We hate the Dinins and we need a Bogali Bogodogo. And Lunando, we yasa, Macha the Gedo Laga. Abadando, we yasa, Mammy the Gedo Laga. Navy Garo, Doda, my Bijim, my Pobian Jin, the Hodi Bi. Dodo, my Jayo, my Min Yong Song Yue. Nizajin, now Virgin Beauty Bogo Dogo. Say ye would do say good of it, say ye need it, Bogo Dogo. Doda, be my Dobian Jin, the Diwa than a candy, Nama. A Diwa than a candy, Miba Virello. Agawa, Bono, your mother can buy a jin, got a meddi. Kati di gongzwa madhu hojya roh mughe babi tadi. Say ye jin wadu seba. Sadi nama ghoda gamam dhibang abada lengi gam. Kile da badi eko do dhadi momada wadagol. Oiro wini gala. A chajang a mia lejibare, echo da dunamia, echo da wemia maleve lavar. Sadi a musan ego can be dosera, they don't muga, ham you. Hola, era can, boido breda mia, doda ne, madonna ne. Oh, Rohani mima. Tefega, colia dandy, tefega, gavila dandy. Agolo abayanya suiro miudo de lagi we mimu reji ben na bezalo. Miye go lubido de bena de besele jara. O de ve dambi goliaga, gavila, babian sedon ro. Gaviloga lagi we nego, minoga, maunama, a genuine letter de amuri, the reason muri looks at. Maunama, a genuine letter that reason muri. De vega leve macamuzo do bianli donet, benedo, minoga, a new muri. Yama mini amuri gubia. Yama mini nuna yoga as well, then we got to be yara. Divega lagi women media will and nuna yoga as well, and Nanoga Nintota. Nanoga Nintoto, Eddie, nuna yoga as well, and many of men are your daughter, my doe bido. Rodia Bondi and Tamia, Bido Dodega, see what in a yoga biodo. Nuna yoga biodo, Yama mina, lagi, men midoga, Bondi bido. Bow one ladder, amuri ha, divega li. Golia mu so bido pilar dagi wene jibe. Ami bega ji dagi wene. Ami bega ji ledo yama me. No. Golia mu sura bajon khodle sura kalau me akau ji de ni bido kalau san sa bido yoga jau lalu golia mu de. Ena anu mu de so bido di bega se. Oh golia me ni ga babian biol. Auga ga me ni ga me no ni go maunuma di dore nentau le dia kajaro. Dora Mamino, Manuma Jenny, eight town jada, Minoga, there is some you. And I do say that you need a Guga, you are about the love of your head. And you can say, Mola. I am saying, Joala, my Eddie, Dona Agada, Gonina. I am saying, Gogging and Joala, not sweet in Murid or Rohani Migu, a leg on that. I change and you can say, Bido. Rohani Milegonga, long be my ago, long the boy when you are a man. KSSEGA, alone they are jilling, ye eat it, ye mean to be jido, Rohani, me clear. Yahoo Agama, do is the do me jeep, jidoma.
ဘုရားရှင်ကောင်းခင်ကကြွလာပြီးတော့အဲ့ဒီနေရာမှာဇတ်တော်တွေရောသုတ်တန်တွေရောအများကြီးဟောတယ်မှန်ပါဇတ်တော်တွေသုတ်တန်တွေမြောင်းများစွာဟောတော့ငိမ့်ကြံတော်မြစ်ကြီးငိမ့်ကြံအလွန်တရာအေးကြံတဲ့မြစ်ကလေးကိုအလဲကောင်ထားဟောဘက်ဒီဘက်လက်နဲ့တွေနဲ့ချိန်ထားကြတဲ့ဇွေတော်မျိုးတော်အပေါင်းတို့ကလက်နဲ့တွေအကုန်ချပြီးတော့ဘုရားရှင်ထံမှာတစ်ဖက်တစ်ဖက်150ယဟန်ပြုကြလို့လူပေါင်း900တဲ့စေသန်း900ဘုရားတန်ယဟန်ဖြစ်တယ်နော်မှန်ပါဗျာအဲ့ဒါဘုန်းကြီးတို့ပရိသတ်များနေုံလာပြီနေပေဗျာမှန်ပါပါဒီ900သောပုဂ္ဂိုလ်တွေဘုရားရှင်ကဟိမောထတော်ကြီးခေါ်သွားအဲမဟာဝုန်တော်ကြီးခေါ်သွားတာမဟာဝုန်တော်တဲ့တရားအထုတ်ခိုင်းတော့အင်္ဂဒကမတွေကခဏခဏစာပေးကြဆိုပဲသောင်းကန်သွားပြန်တော့လည်းပဲသပိတ်ထဲဆုံးလုံးသလိုလိုလဲစာလေးတွေပြစ်ပြစ်ထဲတာကြောင်ကြကြိတ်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 နဲ့အဲ့ဒီစစ်သားလူတွေဘုံကြီးတွေစာတွေဖတ်ကြတာမပြောဘူးတဲ့အိမ်ပြန်ခြင်းပြီဆိုဖြစ်ကုန်ကြအဲ့ဒီမှာဘုရားကမဖြစ်ဘူးဒီကောင်တွေနဲ့ဒီဒကမတွေနဲ့နီးနီးထားရင်တော့တော်တော်ကြာငါလူ900ဆုံးရှုံးတော့မှာပဲယဟန်900ဆုံးရှုံးတော့မှာပဲဆိုပြီးတော့ဒုံလဘကုတော်ကြီး900ကိုဟိုဟီးမွန်တာခေါ်ဝါတာအဝေးကြီးမဟာဝန်တော်မထားဘူးအိမ်နဲ့နီးတယ်ဆိုပြီးတော့အိမ်နဲ့နီးတယ်ဆိုမဟာဝန်တော်မထားဘူးဟီးမွန်တာခေါ်သွားဟီးမွန်တာကြတော့မှာကုနာလဇတ်တော်ကြီးဟောပြီးတော့အေးမင်းတို့ဒကမဆိုတာဒီလိုกว่าဆိုပြီးတော့ကြောက်စရာကောင်းတဲ့အကြောင်းတွေဘုရားကအဲ့ဒီမှာအကြည့်ဟောရတာကုနာလဇတ်ကြီးမှန်ပါဗျာဒီမှာမှကြွတန်းဝင်ကြတာဘုရားတို့ပရိသတ်များဒီတော့ထိုမှာပါဆိုလိုတာတော့အကောသဝတ္တု7ပါအမျိုးဇတ်ကင်ဆဲတယ်ဆိုတာအဲ့ဒါမျိုးနော်မှန်ပါဗျာအနုမျိုးတွေဗောဓမာချင်းအိမ်ထောင်းတဲ့အမျိုးတွေဇာတိအမျိုးဇတ်နဲ့ဆဲတယ်နာမအမိနာမနဲ့ဆဲတယ်နာမည်နဲ့တက်ပြီးတော့ဆဲနာမည်ဆိုတဲ့ကတော့ကိုယ်ပေးခြင်းနဲ့နာမည်တက်ပြီးလိုက်တာပဲလူပုံကြည့်ပြီးတော့လူရဲ့အလုတ်ကြည့်ပြီးတော့လူရဲ့အပြော့ကြည့်ပြီးတော့လူရဲ့အနေကြည့်ပြီးတော့လူရဲ့အပြော့အလုတ်အနေအထိုင်အသွန်းအလာကြည့်ပြီးတော့အဲ့ဒါအရကနာမည်တွေအမျိုးမျိုးပေးပေးထားတာဒါဆဲတဲ့နာမည်တွေရှိတယ်ရှိပါဗျာနော်သူကနဲ့သူဟာအဲ့လိုအမိတွေကိုယ့်အကူတက်ပြီးတော့အမိတင်ပြီးတော့ဆဲတာတစ်မျိုးနစ်နာတဲ့နာမည်ကြီးတွေပေးပြီးတော့ဆဲကြမှန်ပါဇာတိနာမခုတ္တကံမံအနွယ်နဲ့ဆဲအဆက်အနွယ်အာဒီလူတွေမိုက်မှာပေါ့ကသူတို့အဆက်အနွယ်တွေကသူတို့အထက်တဲ့အဖိုးတွေကဘယ်လိုမျိုးတွေပဲအော်ဟိုအထက်ကဖိုးဘွားတို့ရဲ့အနွယ်လန့်ပြောပြီးတော့ဆက်ကံမှအလုံးနဲ့ဆက်သူလုံနေတဲ့လုပ်ငန်းရုံရင်းချမ်းသာကြည့်ပြီးတော့အဲ့ဒီအလုတ်ကိုဖောပေါ်ဖောပေါ်ပြီးတော့နေရာတကအဲ့ဒါနစ်နာအောင်ပြောတော့တာနော်လူကြားမကောင်းတဲ့အလုတ်လုံနေရင်လူကြားတဲ့အကြမ်းမှာဒီအလုတ်ထုတ်ဖို့ပြီးတော့ပြောတယ်အဲ့ဒါဆဲတာတစ်မျိုးပဲမှန်ပါဗျာဒီလူကွာဒီလုတ်ကြည့်လုံနေတာဘယ်ကောင်းမလဲဩဒါလုတ်ထုတ်ဖို့ရင်လည်းဒါဆဲနီးတစ်မျိုးပဲမကောင်းတဲ့အလုတ်ရှိခဲ့ရင်မှန်ပါသတိနာမခုတ္တကံမံသိပ္ပံအတ္တပညာနဲ့ဆဲရဲအလွန်တရာယုံရင်ဉာဏ်တန်ယုံရင်ကျန်တန်ပြီးတော့ဉာဏ်ဖြင့်တဲ့အတ္တတွေကိုများတတ်ထားမယ်ဆိုရင်ဘယ်လိုအတ္တပညာကိုတတ်ထားတဲ့ပုဂ္ဂိုလ်ရဲ့လို့သူပညာကိုထုတ်ပေါ်တတ်ကိုထုတ်ပေါ်ပြီးတော့ဒီပုဂ္ဂိုလ်နစ်နာအောင်ပြောတယ်ဉာဏ်နဲ့အတ္တများလဲဒါကြောင့်သိမို့မကောင်းမှန်ပါဗျာဉာဏ်နဲ့အလုတ်များလဲလုတ်ဖို့မကောင်းသူများဆဲဆရာကြီးမှန်ပါနော်ဒါတွေသိသိပြောကြမလို့ပါဘူးဘုရားတို့ပရိသတ်ကသိပါဇာတိနာမခုဏကံမသိပံအာဘာဒအာဘာဒအနာနဲ့ဆက်အနာယောဂတခုခုဖြစ်ရင်အဲ့ဒီအနာကြီးပြီးတော့ဒီအနာယောဂနဲ့ကင်ပြီးတော့ဒီလူကိုနာအောင်ကြီးပြောတော့တာဟုတ်လားဘာနာသေးကြီးနူနာသေးကြီးဘာညာစသည်ဒီလိုကင်ကင်ပြီးတော့ပြောနေတာအနာယောဂနဲ့ဆဲတာဒါဆက်ဆံရေးမှာတော်တော်သတိထားမယ်ချက်ကလေးများဖြစ်ပါတယ်ဟုတ်လားမှန်ပါဗျာသတိနာမခုတ္တကံမသိပံအာဘာဒလင်ကိကံအာဘာဒအနာယောဂနဲ့ဆဲတဲ့လင်ကိကံအသွင်အပြင်းနဲ့ဆဲတယ်အသွင်အပြင်းသူ့ရခန္ဓာကိုယ်မှာရှိနေတဲ့အသွင်အပြင်းတွေကိုလင်တွေကိုကြည့်ပြီးတော့ဆဲတယ်အသွင်အပြင်းကလေးလောက်ဆိုလို့ရှိရရင်ကြည့်တယ်ဗျာရင်ကြည့်တော့ဆဲနီလေးတစ်မျိုးပေါ့ဥမာကြည့်ခွင်းတယ်ဟုတ်လားကြည့်ခွင်းတယ်သို့မဟုတ်ကြည့်ကျိုးတယ်သို့မဟုတ်မျက်စိပဲနဲ့ဖြစ်တယ်ခန္ဓာကိုယ်ရဲ့အဲ့ဒီမကောင်းတဲ့အသွင်အပြင်းတစ်ခုခုကြီးပြီးတော့ဒါဆဲတာဟာလိမ့်နဲ့ဆဲဒါတဲ့နိနာဓာတ်ရှိပါသေးတယ်ထားတော့ကိလေသာပတ္တိအကောသောဇာတိနာမခုတ္တကံမသိပ္ပံအာဘာဒလင်ကိကံကိလေသာနဲ့ဆဲကိလေသာနဲ့ဆဲဆိုတာကဒီလူကဒေါသအိုးကြီးပဲကွာဒီလူကတဏှာအိုးကြီးပဲစသည်ဒီလူကိလေသာနဲ့ဆဲ
အပတ္တိအပြစ်နဲ့ဆက်အပြစ်တစ်ခုကိုလွန်ကျူးထမ်းမင်းရင်အဲ့ဒါလူလဲကောင်းဒီအပြစ်ဖော်ပြီးတော့ဒီလူနင်းနာအောင်ပြောတော့တာမှန်ပါဓာဇောမှုတစ်ခုကိုလွန်ကျူးထားအရထဲတစုံတစ်ခုသောပြစ်မှုနဲ့စွဲချက်တင်ခံထားရတယ်ဆိုရင်အဲ့ဒီစွဲချက်ကိုခဏခဏဖော်ပြီးတော့ဒီလူနာအောင်ပြောနေတော့တာမှန်ပါနော်ပုံမှန်တစ်ခုခုနဲ့တစုံတစ်ခုနဲ့နင့်နာအောင်ဒီလူကိုစွဲချက်တင်ခန္ဓာရရင်အဲ့ဒီဥပရိပုံမှန်ကိုထုတ်ပေါ်ပြီးတဲ့ဒီလူကဘယ်ပုံမှန်နဲ့အီယူခန္ဓာရတာဒါလည်းပဲစင်းဒီတစ်မျိုးပါပဲတဲ့ဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်ဇာတိနာမကုဋ္တကံမှာစရှိတဲ့ဆယ်ရင်းဒီဆယ်မျိုးတစ်မျိုးမျိုးနဲ့ဆဲလာခဲ့မယ်ဆိုရင်နော်မှန်ပါဒါရသမဏဂတထုတ်ခန္ဒီမင်္ဂလာနဲ့ပြည့်စုံသောဘိက္ခုယဟန်တော်သည်ဒါသာဟိဧကောသဝတုဟိဆေဘသောဆေရည်ခြင်းတို့ဖြင့်ဧကောသံတောဆေရည်သည်ရှိသောတံပုဂ္ဂလံတို့ကဲ့သို့ဆေရည်နေတဲ့ပုဂ္ဂိုလ်ကအသုဏံတောဝိယာစာအပ္ပသံတောဝိယာစာမမြင်တဲ့ကဲ့သို့လည်းကောင်းဒါသာတို့ဆေရည်တဲ့ပုဂ္ဂိုလ်ရဲ့ဝဇ္ဇဏံဆေရည်တဲ့ဇာတ်တွေကိုအသုဏံတောဝိယာစာမကြားတဲ့ကဲ့သို့လည်းကောင်းနိဗ္ဗိကာရောထောသားဖြင့်မဖောက်ပြန်မှုဆိုတဲ့ပုဂ္ဂိုလ်သည်ခန္ဒီသီခဏ်ခြင်းမင်္ဂလာနဲ့ပြည့်စုံသီခဏ်ခြင်းမင်္ဂလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟူ၍ဩဇတိမုချ်ကိမ့်သည်ဆိုသင့်ပါ၏တော့တည်းအေးဒါကအတ္တကတ္တဒိတ်ရဲ့ပြောတဲ့စကားဆယ်ရည်ချင်းဆယ်မျိုးတစ်မျိုးမျိုးနဲ့ဆယ်ရည်ပြီးတော့ကိုယ့်ကိုစော်ကားလာခဲ့မယ်ဆိုရင်တဲ့မကြမ်းရောင်မမြင်ရောင်ပြုပြီးတော့ဒေါသဖြင့်မဖောက်ပြန်ဘူးဆိုရင်ဤပုဂ္ဂိုလ်သည်ခန္တီပြည့်စုံပြီ။ကြားတဲ့အခါမှလည်းပဲမြင်တဲ့အခါမှလည်းပဲဒေါသနဲ့မတွန်းလှန်ဘူးဆိုရင်ဒါကမှပူ၍ခန္တီပြည့်စုံတာ။မှန်ပါဗျာ။မကြမ်းလို့သီးခံရတာမမြင်လို့သီးခံရတာလည်းပဲမင်္ဂလာပါပဲ။နောက်သောအခါကြားခြင်းကြားလိုက်မယ်။နောက်သောအခါမြင်ခြင်းမြင်လိုက်မယ်။အချင်းကြတော့မှကြားတာမြင်တာဖြစ်တော့ဒေါသကမလာတော့ပါဘူးနော်မှန်ပါပါဗျာလာခဲ့မယ်ဆိုရင်လည်းပဲဩလွန်ခဲ့ပြီပဲအောက်ပြီးတော့သီးခံလိုက်ကိုယ့်အတွက်မင်္ဂလာဖြစ်နေတယ်မှန်ပါထိုဆင်းရင်နေတဲ့ပုဂ္ဂိုလ်အတွက်တော့ဖြစ်ချင်တာဖြစ်ပေါ်သူ့နှုတ်ကထွက်နေတဲ့ဝစီတုစိတ်အားလို့သာသူခံတာကတော့မှန်ပါကိုယ့်အတွက်တော့အဲ့ဒါကိုဒေါသမထွက်ဘူးဆိုကြဲကူကဒါဟာမင်္ဂလာဖြစ်တယ်မှန်ပါနော်မှန်ပါဗျာအေးကိုယ်နဲ့ကချမ်းသာဘူတာနေဘူတာမွေအဲမွေကင်းသံရာသီဥဒုတံတို့ကိုသီးခံကြတာဟာလည်းပဲတခါတခါကြတော့ဒေါသမထွက်သင်ပဲနဲ့အချမ်းဒေါသထွက်အပူဒေါသထွက်မိုးဒေါသထွက်မှဲ့ကြိုက်ချင်းကြိုက်ယင်ကြိုက်ဒေါသထွက်ဟုတ်လားမှန်ပါအဲ့ဒါမျိုးလျှောက်ဒေါသဖြစ်နေတာကအဌာဏကောပအရာမဟုတ်သည်၌ဖြစ်သောဒေါသဒီဒေါသမဖြစ်အောင်လဲသီးခဆဲရည်ချင်းဆဲမျိုးနဲ့ဆဲရည်မှညှင်းဆဲခြင်းအမျိုးမျိုးတို့မဲ့ညင်းစေခြင်းအမျိုးမျိုးတို့နဲ့မိမိကိုညင်းစေမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီညင်းစေတဲ့ဆေးရတာတွေကြတော့ဒေါသဟာတကယ်ထွက်ချင်စရာကောင်းတယ်နော်ကောင်းပါဘူးဒီလိုနေရာမျိုးဒေါသထွက်တာကတော့တကယ်ကိုယ့်ကိုစော်ကန်းလာလို့ညင်းစေလာလို့ဆေးရလာလို့ထွက်တာဟာထွက်ထိုက်တဲ့ဟောထွက်ရမယ်နေရာမှာထွက်တဲ့ဒေါသပဲဒီလိုဌာနကောပမျိုးလည်းမဖြစ်နဲ့အယံမုတ်တီမှာထွက်တဲ့အာဌာနကောပမျိုးလည်းမဖြစ်နဲ့ရေကိုရပြီနော်မှန်ပါဗျာဆယ်ရည်ချင်းညှင်းဆဲခြင်းတို့နဲ့ကြုံတဲ့အခါမှာဒေါသဖြစ်တာကဌာနကောပ။အာရသည်ဥတုတို့ခုနကကင်းတို့သန်းတို့မှဲ့တို့ချင်းတို့ယင်တို့မိတို့မိုးတို့ရေတို့ဒါတွေဒေါသဖြစ်တာကအဌာနကောပ။ဌာနရောအဌာနရောနှစ်မျိုးစလုံးမှာဒေါသမဖြစ်အောင်မိမိဘောဘာတွေပဲကြောက်ကြောက်ခံပြီးတော့နေတဲ့သဘောစီဒီဝါသနာခန္တီလို့ဒီလိုတရားကိုပိုင်အောင်မှလိုက်ပါ။မှန်ပါဗျာ။ထိုတရားကိုအတွက်ယခုနှစ်ကပေးထားတဲ့လင်္ကာသီဘုရားတို့ပရိသတ်အတွက်နှစ်ပိုက်ဟုတ်တယ်မလားမှန်ပါဗျာအဲနှိမ့်စေစောကမှုမြခံညာခန္ဓာခန္တီပါချမ်းပူဇာသာပေတံမြခန္ဓာခန္တီပါဒီလိုမလားမှန်ပါဗျာခန္ဓာဆိုတာကမတုံ့ပြန်ရဘူးဒေါသနဲ့မတုံ့ပြန်ရဘူးမခံဘူးဆိုရင်တရားကိုကဒေါသခန္ဓာဆိုတာကဒေါသကိုငြိမ့်စီတဲ့အာရောဓာအာရောဓာဘာဝနာတဲ့ထည့်ရင်မေတ္တာဟုတ်ပါလားမှန်ပါဗျာမေတ္တာမရောက်လို့မျက်နှာလွှဲမယ်ဆိုရင်တော့ဥပေက္ခာဘာဝနာလုံးကန်းကဒီလိုသွားတယ်မဟုတ်လားမှန်ပါဗျာအဲဒါကြောင့်ဆိုကြရမယ်ခန္တီကျင့်ကခန္တီကျင့်ကမေတ္တာမြတ်မေတ္တာမြတ်ဒေါသကင်းရှင်းသည်ဒေါသကင်း
ခန္တီခြင်းကခန္တီခြင်းကမေတ္တာမြတ်မေတ္တာမြတ်ဒေါသကင်းရှင်းသည်ဒေါသကင်းရှင်းသည်ခန္တီခြင်းကခန္တီခြင်းကမေတ္တာမြတ်မေတ္တာမြတ်ဒေါသကင်းရှင်းသည်ဒေါသကင်းရှင်းသည်ဆိုလိုက်အဲ့ဒါတခန့်နောက်တခန့်အတွက်ဘုန်းကြီးတို့ပရိသတ်အားတိုက်ပေးမယ်ဆိုကုသိုလ်တိုင်းတွင်ကုသိုလ်တိုင်းတွင်ခန္တီပင်ခန္တီပင်ပါဝင်စေရမည်ပါဝင်စေရမည်ကုသိုလ်တိုင်းတွင်ကုသိုလ်တိုင်းတွင်ခန္တီပင်ခန္တီပင်ပါဝင်စေရမည်ပါဝင်စေရမည်ကုသိုလ်တိုင်းတွင်ကုသိုလ်တိုင်းတွင်ခန္တီပင်ခန္တီပါဝင်စေရမည်ပါဝင်စေရမည်သို့ကုသိုလ်တိုင်းတွင်ခန္တီပင်ပါဝင်စေရမည်ကုသိုလ်တိုင်းတွင်ခန္တီပင်ပါဝင်စေရမည်ကုသိုလ်တိုင်းတွင်ခန္တီပင်ပါဝင်စေရမည်ကုသိုလ်တရားတိုင်းမှာခန္တီမင်္ဂလာပါစေရမည်ခန္တီတရားသည်ကုသိုလ်အာလုံးတို့ရဲ့ရေတော်မြင့်မှန်ပါဒီလိုမှတ်လိုက်ပါဒါနကောင်းမှုပြုတော်မယ်တဲ့ခန္တီမင်္ဂလာမရှိခြင်းဒါနတောင်အောင်မြင်ဖို့မလွယ်ဘူးမှန်ပါသိမခန့်နိုင်ရင်တဲ့ဒါနမှုတောင်မှဖြစ်ဖို့မလွယ်ဘူးဆိုတော့ဒီကနေ့ခေတ်ဘုရားတို့ပြိဿပြုရတဲ့ဒါနမှာခန္တီမင်္ဂလာပိုးတောင်အရေးကြီးလိမ့်မယ်တင်နေမှန်ပါနော်သီလပါရမီကြပြန်တော့လည်းပဲခန္တီသီခံခြင်းနဲ့ပြည့်စုံမှာသီလကုန်လုံးတယ်။သီခံခြင်းဆိုတဲ့ခန္တီမင်္ဂလာမရှိခြင်းသီလမပြည့်စုံဘူး။ကိုနကပြောခဲ့ပြီသီခံဖို့နှမျိုးဆာလောင်မှုသိဋ္ဌာသီမခံနိုင်တဲ့ပုဂ္ဂိုလ်ဟာဥပုပ်ခဏခဏကြိုးဆိုတာမသိကြဘူးလား။သိပါပါ။ဝိကာလဘောဇနာဝေရမဏိဟာ၃နာရီလောက်ပဲခံတယ်။မှန်ပါပါ။ညနေ3နာရီဟိုဘက်ပိုင်းကြတာဝိကာလဘောဇနာကဝေရမဏိမဖြစ်တော့ဘာကြောင့်လဲဆိုတော့ဆာလောင်တဲ့ဒံကိုမခန့်နိုင်လို့ဆာလောင်တဲ့ဒံကိုမခန့်နိုင်တဲ့အတွက်ကြောင့်ဝိကာလဘောဇနာသိခါဖို့ကြိုးသွားတာဟာများတယ်မှန်ပါဗျာအေဒီဝါဒနာခန္တီကြည်စမ်းဒါမပြည့်စုံရင်သီလတောင်မကုံလုံးဘူးဆိုတာရှင်းတယ်မှန်ပါဗျာနော်မှန်ပါဗျာအဲဘုရားတို့ပရိသတ်များသီလနဲ့ပတ်သက်လို့ပြောရင်အကျဉ်းကြီးအာရိတာဒါနာဝရမဏိဘယ်လိုပဲလှုပ်ထားတာဟုတ်လားသောတပ္ပစီကိုလိုချင်တယ်ဆိုတော့လောဘဝင်လာရင်အဲ့ဒီလောဘကိုသီမခံနိုင်ရင်အာရိဏဒါနာပြည့်ဘူးလားပြည့်ပါဗျာလိုချင်တယ်ဆိုတဲ့စိတ်ကလေးကိုအောက်ခံမအောက်ခံနိုင်ရင်အဲ့ဒါသွားရောအာရိဏဒါနာလည်းပြည့်ကြရောပါဗျာပါဏာတိပါဒဝရမဏိရဲ့လိုဘယ်လိုပဲစောက်တီထားတာရှင်လေးကြိုက်တာမှသီမခံနိုင်တော့ပါဏာတိပါဒဝရမဏိပြတ်တတ်တယ်ဒါကြောင့်သီလရဲ့အသက်ဟာလည်းပဲခန္တီမင်္ဂလာရည်ကြည်တယ်မှန်ပါဗျာမုတာဝါဒဝေရမဏီတဲ့စောက်တီထားတယ်မမှန်သောစကားကိုမပြောတော့ပါဘူးလို့စောက်တီထားဒါပေမဲ့ကိုယ့်အတွက်အကျိုးရှိမယ်ဆိုတဲ့အကြောင်းဟာတစုံတစ်ခုပေါ်လာခိုင်းရင်အကျိုးကလည်းသီသီမွားမွားအကျိုးမှုအလွန်တရာကြီးမားတဲ့သိမ့်သန်းကြေကြီးရမယ်အကျိုးကျေးဇူးများမျှော်မြင့်နေရရင်မုသာဝါဒများသုံးလိုက်ရရင်တော့ဒီအကျိုးစီးပွားငါးစီရောက်လိမ့်မယ်ဆိုရင်မုသာဝါဒဝေရမဏိပြီးမှပြန်ဆောက်တည်တာပေါ့ကွာဆိုတော့သီမခံနိုင်တဲ့အတွက်ကြောင့်မို့လို့ဘုရားတို့ပရိသတ်များသီလလည်းပြတ်တာပြတ်ပါဗျာအဲဒီကနေလျှောက်စားစဉ်းစားရောနေဇာကိတဝါရီတဝိသူကဒသနာကာယသီချင်းတို့ကိုမကြည့်ပါဘူးနားမတော့ပါဘူးလို့ဆိုထားတယ်နားတဲ့ဆဲရောက်ဆဲရောက်လာတဲ့သချင်းတန်ကိုဟောဒီကသီမခံနိုင်ရင်ဥပုံဆောက်တည်ထားတဲ့ပုဂ္ဂိုလ်တွေဥပုံနေနိစ္စဂီတရောက်သီလပြတ်တာမှန်ပါဗျာဟောဘူးလားမှန်ပါဗျာအဲနိစ္စဂီတနဲ့လည်းပဲဥပုံပြတ်တဲ့ယောဂီတွေဟာတော်များမှန်ပါဗျာတမာတိလုံငန်းတဆင့်တဲ့ကြည်တမာတိအလုံအထုံနေတယ်နော်စိတ်ကလေးငြိမ်တော့မယ်ကြံတယ်တော်တော်ကြာခါနိုင်တာဆိုတော့ဟောပဲလှည့်လိုက်ပြန်ရောက်စိတ်ကလေးငြိမ်တော့မယ်ထွက်လေဝင်လေနဲ့နှာခေါင်းနဲ့ထိမှုသဘောဟောဒီစိတ်ကဒီပေါ်တင်ထားတဲ့မိတော်မယ်မိတော်မယ်အမလေးချင်းကကလိတာဆိုတော့ကြောလေးတွန့်လိုက်ပြန်တော့သွားပြန်ရောတမာတိလုပ်ငန်းမှာလည်းပဲအဲ့ဒီလိုချမ်းသာပူတာနေပူတာ
အဲကင်းနေသန်းနေမဲ့တည်းချင်းနေချင်းနေကြိုက်တာခန္ဓာရာပေါင်းကြိုက်တာအစရှိတယ်အဲ့ဒီလိုကာယိကဒုက္ခတွေကိုမခံနိုင်တဲ့ပုံကိုယ်တွေဟာဘာဖြစ်တမာတိပြတ်တယ်တဲ့မရသေးတဲ့တမာတိလည်းမရဘူးရပြီးသားတမာတိလည်းပြည့်စည်တယ်ဒါကြောင့်ဘုန်းကြီးတို့သတိပဋ္ဌာနသုတ်တံတက္ကရာကဘာပြောတော့ဆိုတော့အတိစီရဟတာပါတိသမိစေတဝဝပတာရတဝဝခဏိခဏိဝေဒနာဥပိသန္တိအတိစီရအလွန်ကြံမြင့်စွာဟထပါတိလက်ခြေတို့ကိုသမိစေတဝဝကွေထသည်ဖြစ်ပေ၎င်းပတာရတဝဝစန္တန္တသည်ဖြစ်ပေ၎င်းခဏိခဏိခဏရခဏတဲ့ဝေဒနာကာယိကဒုက္ခစရဝေဒနာတို့သည်ဥပိသန္တိဖြစ်ပေါ်၍လာကြလေကုန်၏ခန္ဓာကိုယ်ကြံမြင့်စွာကိုးထားရရင်ဝေဒနာဖြစ်တယ်ကြံမြင့်စွာစံတန်းထားရင်ဝေဒနာဖြစ်တယ်ဤကိုယ်ကံရကိုယ်ကြံမြင့်စွာကိုးထားကာယိကဒုက္ခ